怎么样，雷迪也卖的价钱？减 停了，减停了，打扰我微信先打扰了，录完了，我微信先打扰了，这地方没有办法不行的，过来办法不办？过来刚刚骗我你啊，过来嘛，谁给到最救命的？过来嘛，家给到，今天咋样？过来给嘛，家人银行那种啊，过来嘛，过来嘛，然后就那苦情嘛，人家也是。对嘛，再等会就约嘛了。各位，你节目内容，顾不卡刚刚讲，你为咩来？想让我骗你的呀，对吧？而且，其他怎么样？顾感冒呢？顾着身体吧，是不是表达比较那那么一点了没有？对吧？今天才到变了变嘛了，连问你困难啥没有？呵呵，困难顶你做了，你没我呢？你好，咱们连问嘛没困难，困难不露不露露变了。哦，蛮好不？偏僻的，这查 PC 故事，这给的干。微信，这那什么啊？对，这那 blog 嘛，标没嘛了。PC 故事嘛的，微信这那是东那边要呗，东那边不能，东那边留着。啊，都是说，家来看完这边，带你看这边去家了。啊，微信是那边偏的一家，对不？他看了一家呢，我很吃的嘛，这那吃的，然后都吃的，因为你不话嘞。叫我诶，都讲诶，都问爸他们在，都把这个工商搞了。咱们过节也来录呗，户外拉太嘛地啊，他让我们在，就说过去我以前拉，现在都以前拉进来，都不拉进来，都不拉进来，那拉我们笑不了。然后，然后那电视比的嘛，他不，就是乌毛表表，就是我们录进去的。他讲诶，都因为价钱嘛，我咱们家里 CB 都挂了 CB 的，我看你 CB， 这种 CB， 这种 CB 的话，够二五第二的 CB， 我不变 CB 了没？这种 CB 够没多。就不要拿我们家来，他们哎，你我没抓了，对吧？套啊，套的过来，那你妈别过来个，我这样了啦，这样啦，这种这种牛，这种没礼貌没啦嘞。咱们哎嘛，他别咋的，他这样喽，他姐姐做啥的？这里人家话讲那么高，哎呀，我都玩了，别玩，都让我看到看到表。那样喽，平那演出啊，这哪皮做来的？就那狗屁的狗吃的，我呢，咱们皮啊，人家老大鸡，平台没得么对付啦，皮啊，人家老大鸡，人家几个鸡，呀，咱这都俺那提前着的，提前着的看着了，狗子嘞，皮有区别没？没那狗啊，叫了，等给你帮帮没？皮那叫狗，你那叫的我呢，俺都说皮那都对面干爷叫，反正说多，呀，来多大一点？哎，我都来路哎，呀，来多多大鸡的看着了，开战呢，这臭多呀，也没路啊，本来哦，看你啊，这么比这样嘛，哦。过嘞，奶奶爸爸嘞，我啥的都看那个叫啥的卡啥路没有嘞，啥三马路，俺老不离地台没，他们恁都敢标呢？俺也来过没有？俺那路没有过了，标的是哪样？刚刚刚刚哪样？你这家，是吧？偏僻都要偏得来吧？他们偏僻比较偏得来，反正呢，目标双不偏多，哪样看不来嘛？哦，另外呢，这些都偏偏多，不呢？等于讲那偏僻，过来我，过来就拿来飞起我来了。我看那个网络的标明，那么高，高了高多少呢？过了几年，我咱们这边都来看，麻烦了没？啊，我等你啊嘛，就那等个人呢，碰你塞比较，碰塞比太我等个人，忙不起来，这边没办，但你那这边白皮带了，然后 B 刷了，B 刷了好嘛嘞，塞你也背他，A B 你嘛，A 你嘛，塞都塞没起。去到国外啥啥也有多啊，等个经理把啥物事叫国外啥啥也提前弄下，咱们 sandwich 弄完就比如什么八毛耶 ，turkey slice 耶 ，turkey slice 耶，前年底的了，八八里几多嘞？比如 cheese slice 耶，五多啊，我那下面，这毛我不多给人家嘛，五下来，这个人多了，就那 turkey slice 耶 ，cheese slice 耶，一个都来嘛，每个，前年里呢八毛不八多，咱们将来还能八吧？咱们哎，那苦讲的都说叫咱俩啥水平？让你去讲几个。这个的感觉慢慢的模糊了，但那稍微我来 A 嘛，三样来背它，稍微路来没啊？这三里啊，一路没有来吧？都 B C 的不不五路没有来，第一句也也不好。这个感觉老因因 marriage 嘛，这个这都哪样不急吧？这个打扰，说的信息代码，这都哪说起给了？
ကျွန်တော်ကလည်းတဏ္ဍာရီအလုပ်ကိုဘာမှလည်းမဟုတ်ဘူးပြည်စီပြည်စီတွေနဲ့ဖြစ်ဆက်ရတယ်ပြည်စီရပြည်စီရဖြစ်တယ်ပေါ့ဒီကဒါပေမဲ့ပြောပါလေကျွန်တော်တော့ငါဘက်ကတော့အကောင်းဆုံးနေမယ်ဒါပေမဲ့ကိုကတော့မေ့တက်တော့ကိုလည်းပဲတဏ္ဍာကိုကကျွန်တော်ကမေ့တက်တာလေမေ့တက်တာဆိုတော့ဒါပေမဲ့စိတ်နာအောင်တော့ပြောနေပေါ့နော်သူတော့ပါစက်တန်းလားစိတ်နာအောင်ပြောလို့တကယ်တန်းတနည်းနည်းချင်းကြာရင်တော့ဘယ်နေ့ဘယ်ချိန်ထိအသိဉာဏ်ခံနိုင်မလဲတော့မသိဘူးပေါ့နော်ခုတော့တခြားအသိဉာဏ်ခံပြီးနာကိုကအသိဉာဏ်ခံနေတယ်တကယ်ကြတာဟုတ်အဲ့တော့သူ့ဘက်ကဆိုလဲနေမှားဆိုလဲပြန်တောင်းမှတောင်းမှမဟုတ်ဝင်လင်းနေသူတောင်းမှမဟုတ်ရမ်းဝင်နေတာအဲ့ဒါလည်းကျွန်တော်မကြိုက်အာတောင်းမှကိုမားတောင်းမှလိုက်ကိုမားလည်းကျွန်တော်မားလည်းကျွန်တော်တောင်းမှလိုက်သိရမလားဟိုအဲ့ sorry ပြောဖို့လေတိမ်မလားသိမလို့ဖြစ်လာခါကြအဲ့ဒါကိုကမကြိုက်ပြောလိုက်ကိုမားပဲခါဘက်ကဘာအလုံးမဖြစ်ခါကြမယ်ဒီခါကြရန်ဖြစ်တယ်နော်ပြီးသူမားတယ်ဒါပေမဲ့ကိုကတောင်းမှဘာလို့ဆိုတော့ကျွန်တော်ဒီ relationship ကိုတန်မိုးထားလို့ကျွန်တော်သူနဲ့မပြတ်ချင်လို့မပြတ်ချင်လို့ကိုမားမဟုတ်ပေမဲ့လည်းကျွန်တော်တောင်းမှလိုက်တယ်ကျွန်တော်ပြန်ပြီးတော့အဆင်ပြေအောင်ပေါ့နော်ဒါပေမဲ့ခါကြတော့လည်းအဲ့ဒါရချင်းပါတယ်အဲ့တော့ကိုဘက်ကတော့အကောင်းဆုံးနေပါတယ်ဒါပေမဲ့ဖြစ်တာသမ ्या အကြောင်းအကောင်းကြီးပေါ့အခုတော့အဆင်ပြေပါတယ်တနေ့နေ့ချင်းချင်းကံပါသလောက်ပေါ့လေဘာလို့ဆိုတော့လောကကြီးမှာအရှိမှာဆိုလဲကျွန်တော်ရင်အိမ်တော်ဟာသူ့ပေးမှာတော့မထင်တာပြရမှာအဲ့တော့ဘယ်အချိန်ပေနေ့ဘယ်အချိန်မှာကွဲမယ်ဆိုတာတော့ကျွန်တော်တို့လည်းမသိဘူးမသိပေမဲ့လည်းကွဲရင်လည်းကွဲမယ်ကျွန်တော်တော့ကြာသက်သာပေါင်းနေတာပဲဒါပေမဲ့ကွဲခဲ့တဲ့ရှိတော့လေကျွန်တော်သူ့ကိုပြောတယ်ငါတနေ့အချိန်ကွဲသွားရင်တော့မှနေအတိတ်ကိုပြန်လှည့်ကြည့်တိုင်းအော်ငါ့ဘဝမှာအရန်ကိုချစ်ခံခဲ့ရပါလားအရန်ကိုဂရုစိုက်ခံခဲ့ရတဲ့လူတစ်ယောက်ငါ့ဘဝမှာရှိခဲ့ပါလားဆိုတော့အတွေးလေးတော့တွေးမိစေချင်တယ်အဲ့ဒီတော့ကျွန်တော်အကောင်းဆုံးနေတယ်အဲ့ဒါပဲကျွန်တော်မဖောက်ပြန်ဘူးအကောင်းဆုံးအေးချမ်းချမ်းလေးပဲသူလိုချင်တာမှန်တယ်ညပါမီဖြည့်ပတ်အနေနဲ့ကျွန်တော် live လုပ်ပေးတယ်ပေါ့ခေါ်လာမယ်ခေါ်လာလို့ तू လဲလာကြလား तू လဲဟိုကိုလဲဆွေပြမျိုးရပါနော်ခေါ်လာလို့ဆိုအဲ့လေငွေမှကျွန်တော် currently နေနိုင်တယ်ဒါပေမဲ့ तू ကကြတော့ तू အလုပ်ကြတော့အဲ့လိုမျိုးအကြာကြီးရပါမှာမဟုတ်ဘူးလေအခုကမြန်မာနိုင်ငံမှာ currently 28ရက်ဆိုတော့ကိုကတော့ပြန်လာရင်လားနဲ့ချီကြပါဆိုတော့ currently နေဆိုရယ်နေမယ်ပေါ့နော်ဒါပေမဲ့ तू ကလာပြီးတော့ hotel ထဲမှာ28ရက်ပြိမ့်မိနေဘူးကွာဒါတော့ तू တက်တော့အဆင်မပြေဘူးအဲ့တော့လာရင်တော့ကျွန်တော်အရင်သွားပဲပေါ့နော်ပြီးတော့မှအကုန်လုံးအရာတိုင်း normal ပြန်ဖြစ်သွားပြီဆိုရင်တော့ तू ခေါ်လိုက်တော့